ok? Que chime, ni por lo menos soy vivirá. Y si alele, ok, ah, me soy a deula. Pena más ahí, pionile. Ah, bien, soy. Canales ya, soy, ¿no? Está soy a me. Que chiba, hello, rima chiba. Pisi lema, Yeshu, muy pua, pio, vale. Edi nama, shembolu, muy. Edi nama, shembolu, muy. Está su joven, panenishile. Tony, dime más, venenile. Nani, palaule. Shine, polune, Yeshua, Yeshu Christo, Luzadi, canane. Tony, shimbolu, muida, panene quale. Shine, Luzadi, nene, biomeson, polu, a Yeshu te, shine, nere. No? Hello? Edi nasachoma, sabido, Yeshu Christa, amuro, sare. No, bido? Edi dozema, Yeshu Christa, de, cambi, shimbia, tamaude. Edi, PC leane, Edi. นะเซอ่าเอดิ 30 ที่อภิเษกเนี่ยอ่ะล่ะရှင်ลูกาคริสต์จ้ะดีแท้อภิเษกเนี่ยอารมณ์มาบาเลยเตียตะเนี้ยเป็นရှင်ลูกาคริสต์จ้ะมั้ยตะกอสเปอร์ออลูคลูกาคริสต์โอเคเนาะเออ ဟာချစ်ချစ်ထွက်လိုက်လေကွာဒါတော့လုံးလေလေးကိုဒုက္ခပဲကောင်းရတက်ကြွပြီ ညင်စဲတယ်ယုံကြည်သူခရိယန်တွေကိုဘာလို့လဲညင်စဲတယ်ယောက်ျားမိန်းမတွေကိုထောင်ထဲမှာခြားထားတဲ့အသေးတတ်တဲ့အမှုမှလည်းတတိပံအသေးတတ်တဲ့အမှုမှလည်းဝင်ခံတယ်เนาะအဲ့လိုမျိုးသူကသူ့ကိုယ်သူဖျားအမှုတော်ဆောင်တယ်လို့ထင်တယ်သူ့ကိုယ်သူသူကယူရပါတာအဲ့တော့ဒီခရိယန်တွေကဘာလဲယူရပါတာကိုပေါက်လန်းတာမောရှိရဲ့ပညာတရားကိုလွန်ချူတာဒီကောင်တွေအလကဒီကောင်တွေသာသနာဖြစ်တွေပဲဆိုပြီးတော့အသင်းတော်ကို
သူဇာတိနဲ့အလုံးလုပ်တယ်အမှုတော်ထဲမှာကိုယ်စိတ်ကူးနဲ့ကိုယ်ကိုယ်စိတ်တန်းနဲ့ကိုယ်ဖျားအလုပ်ကိုနော်လုပ်တယ်လို့ထင်တဲ့ဟာအလုံးကဇာတိပဲကျွန်တော်ကဘာမို့လို့ဖျားအလုပ်ကိုလုပ်နိုင်ရမှာလဲဖျားအလုပ်ဆိုဘယ်သူပဲလုပ်နိုင်တာလဲဖျားပဲလုပ်နိုင်တာကျွန်တော်ကဖျားအသုံးပြုတာကိုခံရတာလက်ထဲမှာခိုင်ထားတယ်ဗာလဲဆော့ပင်ဒီဆော့ပင်ကဒီမှာထားရင်တော့သူထရေးလို့ရလားမရပါဘူးသူကတစ်ခါမှစိတ်ကူးပေါ်ပြီးငါရေးလိုက်အောင်မယ်တဲ့ဒါဆိုမှထွက်လာပြီဒီမှာဒါတက်လို့ကတော့ပြေးမှာဟုတ်လားမိန်းကလေးတွေဦးဆုံးပြေးမှာဟုတ်မလားဘာဖြစ်လဲဟဲ့တဲရဲ၆တယ်ဆိုပြီးတော့ဟဲ့တော့ဒီဆော့ပင်ကရေးလို့တော့ရလားရတယ်ရေးလို့ရလားရေးရင်စလုံးထင်လားမထင်ဘူးလားအထဲမှာမင်းရှိလားမရှိဘူးလားအရောက်နဲ့ဖတ်လို့ရလားမရဘူးလားတော်တော်သူကသူတော့ဘာမလုပ်နိုင်ဘူးလဲသူအသုံးပြုချင်ခံလားမခံရဘူးလားအဲ့ဒီ shopping ကိုလူကဘာလုပ်လိုက်လဲယူလိုက်တယ်ခြင်လိုက်တယ်အဖုံးကိုဖွင့်ပြီးတော့ဘာလုပ်လိုက်တာလဲရေးတဲ့ခါမှာစလုံးလေးထင်လားမထင်ဘူးလားအဲ့ဒါ shopping ကရေးတာလားလူကရေးတာလားလူကရေးတာအေးနော်ဟာ shopping လည်းရေးရလဲစောက်တာကွာလို့ဘယ်သူမှမပြောဘူးဆက်လည်းရေးရလဲလှလိုက်တာလို့အဲ့လိုပဲပြောတယ်ဟုတ်တယ်မလားဟုတ်လားမဟုတ်လားအဲ့ shopping ကရေးတာမဟုတ်ဘူးသူကရေးတာလဲလူကဘာလုပ်တာလဲရှိတာတော့ပေါ့လားမသိဘူးဒီလိုပါပဲကျွန်တော်တို့ကဘသူကအသုံးပြတာလဲဖျားကအသုံးပြတာရှင်လူကဘာမို့လို့ဖျားမှုကိုစောင့်နိုင်ရမှာလဲပေါလုကဘာမို့လို့ဖျားမှုကိုစောင့်နိုင်ရမှာလဲသူတို့ကိုဖျားကရွေးပြီးအသုံးပြတဲ့အတွက်သူတို့ကအသုံးပြခြင်းခံရတာဒီလိုပါပဲကျွန်တော်တို့ကအမှုတော်စောင့်တာမဟုတ်ဘူးအမှုတော်ထဲမှာဖျားကအသုံးပြတာအဲ့ဒါအသုံးမလုပ်နိုင်ရတာလဲခံရတာပါဘာမှမာနတက်စရာအကြောင်းမရှိဘူးနော်အာမင်အာမင်တချို့လူတွေတော့မသိဘူးဗျာ။တော့ကျွန်တော်ကတော့သူများနဲ့ဆိုင်ကျွန်တော်ရုပ်ရည်နဲ့ကျွန်တော်အတန်းနဲ့ဟလား။ဟိုဒီအသားရည်နဲ့ပုံစံနဲ့ဘာမှနတ်တက်ဆရာအကြောင်းမှမရှိဘူး။မဟုတ်ဘူးလား။ရုပ်လာမှာတော့ဘုရားသုံးမယ်ဆိုတော့မြစ်ဆွေတို့ကတော့ဂျောင်းထဲရောက်တာကြားလာပြီ။ဟမ်။ဟုတ်လား။အာဒါကောကိုသိပါတယ်ပြောစရာမလိုပါဘူး။ဟေးဆရာ
No, dia lupa pengsan, pinjanya ni, ye cint dia tak pengsan ni. Cepat orang nak jauh, Yesus biasa ni. Cepat orang, lalu lalu ni bau ni terima. Bukan so kau paham apa usah kau kau balik ni le. Di ni le kamera piah ye, leyan ye, piah ye, masa cint, no, Yesus tu, kanza tu, tahu itu insya Allah. Okay, hello, ini tungsan apa balik le? Simbolu, jauh ni le. Seni lau tu le, tak siap piah balik, balu le, papi tu alam dia tu lah. Lainnya di mana tu ga aribya tega naya re ma tuan ni re. Jadi, siapa tu re? Paulu ah, dia soyan. Shaulu sure, Farisi bawa ma, nama dia. Jerusalem yoma, negeri Asia. Tiada tiaw, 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 cie cie, tiaw, na. Juda bawa tiaw, cuan cie, negeri Asia, Gamalila, Asia, ciri soyan le awam selene. Tiada tenggera, juda bawa tenggera Farisi. No, so tuah temat temas kagoh temat kagoh tuah rak kaya ni tuah biro nyesebu, atenau go nyesebu tuah rak, no, temat tuah piah juga bida, piah juga bida no polu, polu tu jangsa sih dek esok no, piah piah leh sih, piah leh lorai polu, dah nanti kian piah ga, ha, di kono gua tutoli go, ah, balai, si aci jabe, dah lau tilau ni. Tali chongji oma, so hima, Yeshua, gong and brambo, you tali punida. Dang, so Linda, Sholu, Toro, Missy can be built up on Yambo on it. Missy can be built up. Sholu, Sholu, no, Balu Nizel Ale. Kuro, Kuro, Abdule, Naga Min Nizere, Yeshup today. Ah, Dime a good time. Ini baru am leh seorang ah, piom eh. Tapi so yang Paulu ga, Shaulu ga, Yesus membimbu. Shaulu apa am leh buleh? Yesus membimbu bu. Tadi apa am buca mat, tadi apa gana pau tak cincang leh cincang mat. Shaulu apa jangan sahaja mama dandan cincang leh, no? Tua cerita piye yang tu deh? So, tadi me Yesus biar eh. Ngah minjin saya deh, Yesus eh. Shaulu apa tu deh? Lain minjin ni dale. Kaya ni lain minjin ni dale. Shaulu ga jongji tu deh lain biro, minjin ni dale. Shaulu apa tengah lain biro? Nyesai ni dah. Yesus kata orang bapa le, mengaku nyesai le, lo bapa le, piye le? Mana mula? Jom kita tu dia yang go, cina na, betul cina na bela. Yesus cina na. Jom kita tu dia yang go, nyesai la, betul nyesai la le, piye? Atau yang go, kaya apa dia bawa kah? Atau yang surah kredit aku kahna, MC ubi orang mahu no, AG itu no, ni cinta no orang ubi orang mahu no. Kerja aku kan ada itu, yang jitu suwe aku, tiga itu, betul tiga itu bela. Yesus apa bela? Tuh balau itu bela, tiga itu bela. Hello, bela yang jitu dia aku kunyi masa. Tapi nenek kena ada, menurut siapa bela buat no? Tapi cuma ada, aku yang jitu bela masuk dia, lembi cuit bela lulu mian ibe la. Ada nenek kena, yang jitu lu bela ni, jumpa bau dia yang jitu ya mian itu, tu kaya udah la. Ketala ibarat jepun yang nebiom, wujud tu pone. Jom jitu dia aku pema kunyi masa, siapa yang dah? Betul? Piu berapa bela? Siapa? Kita piu berapa? Amin? Hello, amin? Tengok lo jom jitu ye, ada semula semangat ni masuk yang le. Karena waktu itu orang betul aku biasa lom piu le, itu aku lom lapung dah le. Kita mana rezeki ni mah? Aku lom lapung dah le. Aku piapa ini habe le, aku lom le, no? Eh dah. Panapa sura, anda yang mati uji pelarai. Panapa maku ye uli, terus asensi chandara. Jerusalem ni ribai ni terus. Aiy panapa Jerusalem tu pai ni amui bi agung jauh. Jadi ni apa sah? Agung lomu temanu cima labi lomah, pungcha labi agung lomu wibi lomah, tau ni terus. No, sura. Ngau sa sura ni nero. Kira no, ngau sa sura ni. Gua jangan lupa gua sa, hoda no. Gua gua betul na. Jangan terkalah jangan dah orang. Terus apa yang mudah lemah belau pawai ni jale, belau relung ni jale ramdi juga, no. Tapi macam, wali tercium dia ni. Ah, terkaya kau tu jangan no. Balai mana mew, tungtung le mana mew, lirung le mana mew, tetang le mana mew. Macam no. Panas dia yang tungtung so lewe wede lusi lujau lekwa jono. No. So yang bapak le, mana mew. Ah, cuci cahaya hari ni aja. Piat kaya mudah lemah lo. Belau yang kain nanti tu, pawai ni le lo, mesti you, no. Cuma cik cina pion macam cina ni, siapa dah pion ni lah ni? Macam tu tu ni, siapa dah so buru dah niara, no? Cakap korak apa, no? Korak pion ni lah ni, cina pion macam no?
Korean culture mah, Korean yang jemu mah, pekan jeng sura sini no. Siari, amu rosang, belu penya ku, tanalu ramah bine, tanalu ramah bine, kongpiu jene biam. Panen biam le, oh siaru ha, piaya, piaya tu kaya siu kani le, teru ha bama, no, no, lunga, no ama payu, le ama payu, no, pale, le ama payu, dah lewi dari ya, cemahong jene maro, no, bama siwai lunga ni ramu bu, elo teru kongpiu jene, piaya tu kani le, sura ha, kongpiu jene. Balu amle, begini amen, no, begini ni ajin, lu amen. Jadi mian alung ngadu, ngoba so apa le? Ngabu cici betul muni le, begini. Tapi jangan jono terkaca jangan singkole. Nau tu cuyung cici tu dia, le. Kalau lu tadi sih, lu alung song biru jono lu mula song cipan lah. Cepi lu sekarang cipan lah lu, no? Balau tiha, yungan lu syarjan le mah sih le sura. Alu balu go yungan lu syarara mau bahu. Piatkan go pedui le habo, no? Piatkan kau song dua le habo. มีอะไรใส่ลูกชาจาเลยมีอะไรด้วยอะไรจนเราตัวมีอะไรเนเน่เลยปูวิโดปูวิโดทุกแก่เลยกว่าปลาทุกแก่เลยสัวทุกแก่เลยสัวโอ้ทุกชาได้ยิ่งมากกว่าละจนเราอย่างอุ้มยูมาพ่อมาพี่มาจนเราเต้นเราไม่ชิวเต้นเราลงงานไม่เลิกเต้นเราลงงานไม่เลิกได้ด้วยจนเราสตงเนี่ยเต้นเราคุมาเลิกได้ติดขยะเสียอับเสียติดยาเสียอับเสียน้าท้องเบี้ยเนี่ยการนี้ไปเราจนเราฟรีไปพี่อาทิตย์ตอนเต็มไปเบี้ยเราพี่อาทิตย์เป็นผู้สั่งตัวไปจนเราลูกแก่สายอะไรเต้น
ဆိုတော့အသင်းတော်လေးတွေကအသင်းတော်ကော်မတီကပေးတဲ့လောက်လေးကိုတော့ဗာလဲရတာပေါ့ဒါပေမဲ့ဒီအသင်းတော်တွေမှာဒါငါယုံကြည်သူဒါငါသားသမီးအဲ့ဒါငါပြည့်စုံပြောထောင်ပေးနေတဲ့သူဆိုတာအခုနောက်ပိုင်းမှာမရှိတော့ဘူးကျွန်တော်ကကျွန်တော်ရန်ကုန်မြို့မှာဆဲတွေလုပ်တယ်ဆဲမုတ် teaching point လို့ခေါ်တယ်ကျွန်တော်အိမ်နေမှာစမ်းစာသင်တာတပတ်မှာ၈နေရာလောက်ရှိတယ်တရက်တစ်နေရာလောက်ဘုဒ္ဓနေမှာလားတောက်ချာနေမှာလားမသိဘူးနှစ်နေရာရှိတယ်တနေတဲ့နဲ့နှစ်နေရာရှိတယ်အဲ့ဒါတော့ကိုသင်နေတယ်ဆိုတော့သင်တဲ့ကြားတဲ့နေရာနေပြတော့ပါနော်လာတော့နောက်ပိုင်းမှာလည်းဒီဟာဝိညာဉ်တော်ကျွန်တော်စကားပြောလာတယ်ဒီဥစ္စာကြီးကလေလှုပ်ရိုးလှုပ်ဆင်ပုံစံကြီးဖြစ်လာတယ်ကွာပြောကြခြင်းဆိုတော့ကိုကွင်းထွက်တယ်လို့ဖြစ်လာတယ်အဲ့ဒါဘုရားသခင်ကျွန်တော်စကားပြောလာတယ်အဲ့မှာကျွန်တော်ဒီဟာတွေအားလုံးနဲ့နားပလိုက်တယ်ရပ်ပလိုက်တယ်လင်းငန်းနှစ်လောက်တော့ကျွန်တော်သင်တယ်နော်နေရာတော်များများမှာဆိုရပ်ပလိုက်တယ်အားလုံးအကုန်ရပ်ပလိုက်တယ်နားပလိုက်တယ်အခုအဲ့ဒါတွေလည်းမလုပ်ဘူးမလုပ်တဲ့အတွက်ယုံကြည်သူကဆယ်ဖို့တဖို့ဆိုတာလည်းမလာပါဘူးအဲ့လိုငွေဆိုတာလည်းသီးသန့်မလာပါဘူးဖျားသခင်ပြင်ဆင်မစားပဲ့ပြင်ပို့ဆောင်တော့လည်းပဲကျွန်တော်သွားလာတယ်လှုပ်ကြိုင်တယ်ကျင်လေတယ်လှုပ်ရှားတယ်တခါခါကျန်ဒါဆိတ်လှုပ်ရှားရတဲ့အချိန်တွေရှိပါတယ်နော်ဆိတ်လှုပ်ရှားရတဲ့အချိန်တွေရှိတယ်ပြီးခဲ့တဲ့ဆယ်ရက်ကျော်မှာကျွန်တော်အမေဆုံးတယ်ဟိုနေမှာနော်ကျွန်တော်အမေရင်ဆုံးတယ်ကျွန်တော်မပြတ်နိုင်ဘူးမပြတ်နိုင်တာပတ်စံမရှိလို့ပေါ့ဗျာနော်ရေရှင်ပြောရင်အဲ့တော့ပြန်မဲ့ဈေးိတ်နဲ့လာမဲ့ဈေးိတ်တကယ်မထူပါဘူးဆိုတော့ညီငယ်နဲ့ညီလက်လှမ်းပြီးတော့မှကျွန်တော်ပတ်စံမဲ့နည်းနည်းပို့လိုက်တယ်ရန်ကုန်ကနေပြီးတော့မှဆိုတော့အော်စဉ်းစားရတော့တမျိုးပဲเนาะလူမဆန်တယ်လို့လို့ပဲလူအနေနဲ့စဉ်းစားရအောင်ဒါပေမဲ့ဘုရားသခင်ပြင်ဆင်ပို့ဆောင်ပြီးကြော်ဖြတ်စေနေတဲ့အရာတွေကဘာလဲဆိုတော့ကျွန်တော်အတွင်းထဲမှာအဖြေရတယ်လို့ပဲကျွန်တော်အဖြေရတယ်လို့ပဲဝိညာဉ်တော်ကျွန်တော်စကားပြောနေတယ်ဘုရားသခင်ကျွန်တော်ကိုင်တွင်နေတယ်ဘုရားသခင်ကျွန်တော်ကြော်ဖြတ်စေနေတယ်အဲ့ဒါတွေကိုကျွန်တော်ခံစားရတယ်ဆိုတော့ဟိုပါလေအရာရာကျွန်တော်တို့အသက်တာထဲမှာเนาะအရာခသိန်းအလုံးတွေဆင်ကျင်ဖို့အတွက်ကောင်းတယ်လို့တယ်အဲ့တော့ပေါလုကရှောလူဘုရားပါသူကရှမ်းရှမ်းတောက်ခဲ့တယ်ဒါပေမဲ့ပြောင်းလဲတဲ့အခါကျတော့ तू အသက်အန္တရာယ်ထိအောင်ကိုစိုးရင်ရတော့တာเนาะဓမ္မသက်ဓမ္မသက်မြို့ထဲကိုဝင်တယ်သခင်ပြရားပြောတယ်မင်းထမင်းလောက်ရမယ်ဟာပြောငါပြမယ်ဆိုတော့ဒမက်စကတ်မြို့ထဲဓမ္မသက်ထဲကိုမြေဝင်တယ်ဝင်တော့အဲ့ဒီမြို့မှာရှိတဲ့အာနနိစီမှာကောင်းရင်တမန်အပြင်သခင်ပြရားကစကားတော်ပြောတယ်မင်းထပြီးတော့လမ်းဖြောင်းဆိုတဲ့လမ်းကိုသွားအဲ့မှာရှောလူဆိုတဲ့လူဆူတောင်းနေတယ်မင်းသူ့ဘုံမှာသွားပြီးလက်တင်ပြီးတော့ဆူတောင်းပေးအာကိုရောဘလို့လောက်လို့ရမှာလဲအဲ့ကောင်ကကျွန်တော်တို့တတ်မလို့လာတဲ့ကောင်လေဒီမျိုးဆိုတော့အဲ့ဒါသခင်ပြရားပြောတယ်မဟုတ်ဘူးအဲ့ဒီလူအခုပြောင်းလဲပြီ तू ဟာငါ့ရဲ့နာမကြောင့်အဘယ်မြတ်လောက်ဆင်းရဲဒုက္ခခံရမည်အကြောင်း तू အာငါပြမည်တဲ့ပေါလုကိုရွေးကြတယ်အဲ့လိုရွေးတာနော်သခင်ပြရားအဲ့လိုရွေးတာဖတ်ကြည့်နော်ငါရဲ့နာမနဲ့အင်္ဂလိပ်တယောက်ရှင်းပြင်ရှေ့ထိသူ့အပြင်ကပို့မယ်ငါနာမကြောင့်လေသူကအပေမြလောက်ဆင်းရဲဒုက္ခကိုခံရမယ်ဆိုတော့ငါပြမယ်ဆိုတော့အဲ့မှာအနိလေထားပြီးတော့မှရှောလူပေါ်မှာသွားလက်တင်ပြီးတော့ညီလို့သွားခေါ်တာညီရှောလူတဲ့လမ်းမှာတော့ကတင့်ကိုထင်ရှားခဲ့တဲ့သခင်ဘုရားကအခုငါ့ကိုမင်းစီစေလို့တဲ့တော့ငါရောက်လာတာဆိုလက်တင်ပြီးဆူတောင်းတော့ရှောလူမျက်စိလုံးဝပြန်ပြန်သုံးရလုံးလုံးကန်းတာတော့မျက်စိကမျက်စိပြန်ပြန်သွားချစ်ချင်းတရားဆက်ကိုသွားပြီးတော့ခရိယံကိုညင်းဆဲတိုက်ခိုက်တက်ဖြတ်ဖို့လာတဲ့လူကခရိယံဘက်ကနေရက်တီပြီးတော့မှတသက်ခံတော့တယ်။ဟာလေလုယာ။ယေရှုနဲ့တွေ့တဲ့လူတွေအားလုံးကရွယ်ချက်ပြောင်းလဲသွားတယ်။နော်သူတို့ရဲ့လမ်းကြောင်းပြောင်းလဲသွားတယ်။အသက်တာပြောင်းလဲသွားတယ်။ဒါနဲ့ဓမ္မတက်ကလူတွေကသူ့ကိုတက်ဖို့ကြံစီတော့တာ။အဲ့ဒါပုံနေရတာသူ။ကျွန်တော်ထင်တယ်သူနည်းနည်းစိတ်ပြောင်းလဲလဲချင်းခံရတာလေ။နည်းနည်းတော့စုံစမ်းချင်းမဟုတ်ဘူးနော်။အဆုံးပဲ။
배디앙얀샤쳔칸하라래아탯티얀샤쳔칸하라아라담마닷가용지두리야3열라퍼타비로냐쳔잉자마쳔나옹네마태조네지비로마쳔나옹조네지루루싸나이네쳔나옹보어지지보노묘요와니쇼샤비삐칸하라아이마투삐라쳔루쳔노뱌삐에야니비로다슈묘투묘티뱌삐로마담마닷도마투도와니블라이데세닛자래투뱌옹래비로투뱌옹래라가지바투뱌옹래라가샴보루병나다 AD 35마샴보루와안티옥묘마텐렛타옥텐옥라롭다 AD 45세네니파라옥자라도디아짱고강강리띠부데소소가시드먀시세옥사빗시고타마루쳔옌마루데페데바나바가하디쇼루소레띠옥가떵께소옌떵께어빌리티아스완따띠시엔루베베뺘옥니라래송산노다슈묘마소레드린자래다네바나바라이도와라뱌지루스니앙투아아이챵텐텐옥피네비바나바ဂျေရုရှလင်အသင်းတော်ကလူများလာတဲ့အတွက်နောက်တပတ်တခြားနေရာနေလဲလာတဲ့ဂျူးတွေအများကြီးပြောင်းလဲတဲ့အတွက်အန်တီယုတ်မြို့မှာအသင်းတော်ထောင်ပြီအန်တီယုတ်မြို့ဒုတိယအသင်းတော်ဂျေရုရှလင်အသင်းတော်ကတော့ဂျေရုရှလင်ကောင်ဆယ်သူက head office ဌာနချုပ်အန်တီယုတ်အသင်းတော်ဟာကျမ်းစာထဲမှာအဦးဆုံးသာသနာပြုတဲ့အသင်းတော်ဝိပုတဲ့အသင်းတော်ကနေသာသနာပြုတဲ့အသင်းတော်ဖြစ်ဖို့လိုတယ်ဒီနေ့အသင်းတော်တော်တော်များများကဘာပဲလုပ်နေလဲဆိုရင်ဝတ်ဖဲပြုတ်နေတယ်เนาะဝတ်ပြုတ်တဲ့အသင်းတော်ကနေသာသနာပြုတ်တဲ့အသင်းတော်ဖြစ်လာဖို့လိုတယ်အဲ့တော့အန်တီယုတ်အသင်းတော်ဖြစ်နေပြီအဲ့အချိန်မှာဘာသာဘကအန်တီယုတ်အသင်းတော်ရဲ့အသင်းအုပ်ကြီးဖြစ်ပြီဒါနဲ့ तू ကစုံစမ်းတော့ရှောလူဆိုတာတရှုမြို့မှာ तू ဇာတိမြို့မှာလို့ကြားတယ်တရှုမြို့ကြီးလိုက်သွားပြီးတော့လိုက်ရှာတာတွေ့ခဲ့ရောတွေ့ခဲ့ရောတွေ့ခဲ့တော့မှရှောလူကိုခေါ်လာငါညီရှောလူလိုက်ခဲ့ဆိုပြီးတော့သူ့ရဲ့အသင်းတော်မှာလက်ထောက်သင်ယုတ်ဆရာဖြစ်ထားတယ်ပြောင်းလဲပြီဘယ်နှစ်မှလဲ7နှစ်မှနော်သူပြောင်းလဲတာရှင်မောလူပြောင်းလဲတာက AD 35လက်ထောက်သင်းရုပ်ဖြစ်လာတာက AD 45ဒီကြားထဲမှာပေါ်လူဟာချောချောမွေ့မွေ့ဇိန်ကြကြအရာအလုံးအစင်ပြည့်ပြည့်ကြော်ဖြတ်ရတာမဟုတ်ဘူးနော်အလွန်အမတန်ခက်ခဲပင်ပန်းခြင်းနေနေပဲသူက strategy လုပ်ပြီးတော့သူ့ရဲ့ဘဝကိုရက်တည်ပြီးတော့ဗာလဲကြော်ဖြတ်ခဲ့ရတာဖြစ်တယ်အဲ့လို7နှစ်ကြာတာထောင်မှ तू ဘာပဲဖြစ်သေးလဲလက်ထောက်ပဲဖြစ်သေးတယ်ဘာပဲဖြစ်သေးလဲလက်ထောက်ပဲဖြစ်သေးတယ်နော်နော်လက်ထောက်သင်းရုံနေနဲ့ AD 45မှာအန်တီယုတ်ကိုရောက်လာရောက်လာပြီးတော့မှသူတို့တနှစ်လောက်အချိန်ယူပြီးတော့မှ AD 46မှာရှင်ဘောလူဟာပထမခီးစဉ်ထွက်တော့တယ်နှစ်နှစ်ကြာတယ်46ကနေ48ပထမဘာလဲခီးစဉ်သာသနာပြုခီးစဉ်ထွက်တော့တယ်အဲ့ဒါအန်တီယုတ်ကနေထွက်ပြီးတော့မှအရှမိုင်းနာတစ်လျှောက်အဲဒီပင်လေကန်နာအလုံးအရှမိုင်းနာတစ်လျှောက်လုံးမှဗာလဲအသင်းတော်တွေကိုတီထောင်ခဲ့တယ်နော်အဲ့ဒါဖိလိပ္ပိအသင်းတော်တို့တက်တလောနေအသင်းတော်တို့ကောရိန္သုတို့ပါအဲ့ဒါအူဆုံးရတော့ကောရိန္သုပေါ့နော်ကောရိန္သုအသင်းတော်တို့ဘာတို့ကပေါ်လာတာအဲ့ဒီမှာပထမပေါ်လူရဲ့ပထမခီးစဉ်အဲ့ဒီပထမခီးစဉ်မှာသူတို့ဘယ်နှစ်ယောက်သွားလဲဆိုတော့၄ယောက်လောက်သွားတယ်ပေါ်လူရဲ့ဘာနဘရဲ့ပေါ်လူရဲ့ပေါ်ဘာနာဘရဲ့တူခေဝံကျန်တကြောင်ကိုရေးတယ်မာကုနော်သူ့နာမည်ကဂျွန်မတ်ယောဟန်မာကုသူ့နာမည်အရင်ကဒါပေမဲ့ယောဟန်ကတမန်တော်ယောဟန်တပည့်တော်ယောဟန်ရှိတဲ့အတွက်သူကဂျွန်မတ်ဖြစ်တဲ့အတွက်မတ်မာကုလို့ပဲထင်ရှားတယ်အဲ့ဒီမာကုကအန်တီယုတ်မြို့သင်းအုပ်ကြီးဘာနာဘရဲ့တူဖြစ်တယ်နော်သူ့အမေကမာရီမာရီပဲသူ့အမေနာမည်လဲအဲ့ဒီတပည့်တော်တွေတမန်တော်တွေအထက်ခန်းမှာတက်ပြီးတော့ဆူတောင်းလာတာသူတို့အိမ်ဖြစ်တယ်ကျွန်တော်စနေမှာသူတို့ကတချေးတချွေတွေဖြစ်တယ်เนาะဆိုတော့ now အဖို့တယောက်ရယ်၄ယောက်เนาะအဲ့ဒါသူတို့ဗာလဲပထမခီးစဉ်ပေါ်ကြတယ်နှစ်နှစ်ပဲဗာလို့ကြာလဲဆိုရင်လမ်းမှာဒီဂျွန်မတ်ကကလေးအဲ့ဒါသူကလူငယ်ပဲရှိသေးတယ်20ရွယ်ပေါ့เนาะ18 20ရွယ်အဲ့တော့သူဗာဖြစ်လဲဆိုရင် homesick ဖြစ်တယ်သူက homesick အိမ်ကိုလွမ်းတာအိမ်လွမ်းတော့ပြန်ကျင်တယ်ပြန်မယ်ဆိုတော့ပေါ်လူကဆက်သွားကျင်သေးတာဒါနဲ့ဘာရဖကလေးကြီးတနာတော့ခင်ဗျားဖြစ်ကွာငါတို့လည်းဒီမှာအသင်းတော်တွေလည်းနှစ်ခုသုံးခုလောက်ဖြစ်လာပြီပဲဘောနော်ဘာဖြစ်တစ်ခေါက်တော့ပြန်ရအောင်ဆိုတော့တို့လှည့်ပြီးတော့မှမလုပ်တာလေပြန်လာတာအဲ့ဒါပထမခီးစဉ်ပထမခီးစဉ်ပြီးသွားတယ်အဲ့တော့ဒုတိယခီးစဉ်နောက်တော့48 50နှစ်နှစ်လောက်တို့အန်တီယုတ်မှာနေအန်တီယုတ်မှာအသင်းတော်ပြန်လဲပြည်စုပြို့ထောင်တပည့်တွေနဲ့အတူနေပေါ်လူကလည်းလက်ထောက်သင်းယုတ်ဆရာပဲလို့ဘာနာဘကလည်းသင်းယုတ်ကြီးလို့ပြီးတော့နေတဲ့အချိန်မှာနောက်နှစ်နှစ်လောက်ကြာတော့ AD 50အဲ့ဒီ50မှာအာဒုတိယသာသနာပြုခီးစဉ်ပြန်သွားမယ်ဆိုတော့ဘာနာဘကတော့မကုကိုခေါ်ခြင်းသေးတယ်
khâu mày. Bạn bà cả con phao đó, bạn bà này mày đi mà chơi bia mày, chị. Đám anh em chú xem gì lê, xem cái đông sao chọc đông sao không. Đám anh em chú xem gì lê, xem cái đông sao chọc đông sao không. Yếu thế, mi sĩ vậy. Tất cả sự chuyện ta u số lô đó, bạn bè anh em đi đâu, tâm anh em ở tâm một chén áp sen giả đó, cứ bự bì đó, lê vui lưu đi học đi, mình mi bán đó, mi cái giang bì này, giả đó người cái du sang cái gì, tâm anh em ở ít chế yên này, thà lê, đúng là, bạn bè này nè mày ở bờ đây, tất cả sự chuyện ý ta con phò đó, tôi lưu đi ô, tôi chả lưu đi ô, bà lưu bì lẽ. Nên tìm bây giờ lưu trên đây. Tất cả sĩ đây lưu trên đây. Ồ, mà nghe bà này, bà ấy phải lạc hết là. Mà rồi tôi tối à, tôi lưu ở chỗ lưu ở đây lưu trên đây nó. Mẹ nè nó, tôi mẹ nè nè bà lưu bây lấy. Chị xíu, mà giả bây lấy, à bây đất đây lưu trên lưu trên đây. Chỗ lấy lưu à bây nè, tôi à bà mặt này, tôi bà đâu khai yếu đà lưu trên đây nó. Đó lưu hòa lưu hòa lưu trên đây lấy, bà lấy, à bây đất đây, bà nà bà lưu mưu tôi à nó. Nà cái là cái xô lù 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 khó đâu số, àm hổ bùng quá, khó yếm bà bé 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 bà, tụi này, à tụi nhà bà này số, đàn này đi cái sàn này bắt được bao luôn này, bà nào bà cả, tụi bố đã, mất tài sản ở bên này, khí sen, nó khu, quay đoạt rồi đấy, bà nào bà này, mà cứ à, khí sen khu đoạt đấy, bao luôn này, tì là, à đi mà này, tụi nó xả bị cho má, tụi nó làm đấy, nó, ai bao luôn này tì là cả, khí sen, nó khu đoạt bị cho tụi nó khí sen, tại vì nào bà ấy mà bao luôn cả, ai cái sao, cong cong lên nào là tụi bố bảo. Dùng gì lấy cái miếng đó, mặc gu chỉ muốn là sa, nó bay mà gì đấy, nó, ở ra sa đấy mà bả đấy ra, mặc gu con người chỉ muốn là, con người đi cái sao thứ, lấy cái nào là tập bộ bảo đoạt đấy, tại mấy thứ đó, tự sống đoạt đấy thì, tại từ lâu nó, khí dẫn được biến miếng đó mà đoạt đâu, nó, chụp bài dùng soi tiêu này tiêu cả, phía trước khi quan tâm mà để nhà cả, mà chụp bù nó, ra liya, à, ở đây mà sinh chế mua phải đấy, rồi đùi ra khí dẫn của AD, ngã rẻ mà sao, ở đây AD ngã rẻ, đùi ra khí dẫn mà về. Xin Luca phải làm cái Luca xây tham gia đi bao lâu nữa đuổi bị mà béo này đó đấy, alo đó đấy, béo này đó, ai đi ra này bị mà, ai bảo nãy nãy chả đấy, ai đi ngã xe này đuổi ra cái gì, béo là đấy, khi nào đi về là nào bị mà ngã xe tàu này ngã xe con thì lên này bao lâu rồi, tất cả cái gì, ai đi mà này, Ashamai nào cho ra bị mà Europa vào đó đó, tất cả cái gì mà, bắt đầu lấy số gì, Macedoni khó khăn, nó the voice on Macedoni. Mà cái đó ni bia này bị đâu mà, em ấy chụp ảnh mà khó đan chắp đi, mà cái đó ni bị cái toa liền, lúc đó làm nhiều mà, nó toa liền nhiều đủ lưu đi này tuổi bị đâu mà, anh em mà sa bị đâu mà, Europa mà, à thế nó sa đến đi chào nó rồi, anh em sa bị đâu mà, Europa, cái sa bị đâu thế nó biến nè nó rồi, sau đó ở đó, ta đi học khí sen, ở đó, ở đi AD ngã sẽ, Paulu ấy đi học khí sen anh ấy, sa về, nấu sôi, Paulu tự sôi này chân thi, chân cha khai này chân thi. Xin lưu cả đi, bảo lưu của sư cụ đại nhân này, amu rồi đấy mà, đứt quá, lại đuổi bị rồi mà, lâu sau là rồi đấy, hiểu là, hiểu là, bảo lưu à, ai đi, cháu xem mà, thằng cha này chơi mà, thà gió mà, ở trên đầu, rồi mà, Italy mà, ở trên đầu cha này khăm mà, Dubai nào mà, này nhân này, xin lưu cả cả, ai đi cháu xem mà, hello, bảo gì đấy, no, à. Mình nói là tối nay lau chà vì lau béo cái thằng lau béo mày biết không? Ai đi cháu xem má? Xin lưu cả, khử hình ngô dễ bị đó. Ai đi cháu xem nè? Cháu xem nè? Nè má, tao mà nó, vui chưa go? Dễ bị đó má tu, mà ta trên thang cái đấy, sợ tu ya. Béo cái đấy hả? À cú, ya là à? Ya là? Ok, chờ lát thôi ạ. Ở đó nên là ở tầm chăn sa này mà bà đấy background khúc gì đấy, xem bao lâu à đấy,
ဒီဘောเนาะအဲ့မှာဗာလဲလုကာကျမ်းနဲ့တမန်တော်ဝတ္ထုရေးတယ်အဲ့ဒီနောက်ပိုင်း60နဲ့ရှစ်မှာပေါ်လူပါလို့လဲပေါ်လူသေးတယ်အဲ့ဒီချိန်ထိရှင်လုကာဟာပေါ်လူနဲ့တူလက်တွဲပြီးတော့အမှုတော်ဆောင်သွားတယ်เนาะလုကာအဲ့ချိန်ထိရှိခဲ့တယ်ဒါတမန်တော်ဝတ္ထုရဲ့အစနေအဆုံးထိနေတန်းလေးဖြစ်ပါတယ်โอเค ခရီးတော်အချက်ဘာလို့ရမလဲဂျေရုဆလင်မြို့ကနေဟယ်လိုတမန်တော်တွေရောဂျေရုဆလင်မြို့ကနေမထွဲမသွားဘဲနဲ့ဘာလို့နေရမလဲ ခရီးတော်ကိုစောင့်နေငန့်လင့်နေဆိုတာဘာလို့နေရမှာလဲစောင့်နေရမှာမသွားသေးနဲ့အောင်တော့အခုယေရှုကကောင်းရင်တက်ခံနေမှာတော့မှန်တယ်သူတို့ပြောတာသင်တို့သွား၍လူမျိုးတကာတို့ငါတို့ပဲဖြစ်စေပါလို့တော့ဂရိဘေးလားအမိတ်ဘေးလားမပေးဘူးလား The Great Commandment, မဟာစေစားချက်နော်ဒါမှမဟုတ်ရေရှုကပေးပါတယ်ဒါပေမဲ့အဲ့ဒီဟာမလောက်ခင်ဥဆုံးဘာလို့ရမလဲစောင့်ရမယ်ဥဆုံးဘာလို့ရမလဲစောင့်ရမယ်ခရီးတော်ကဘာလို့ရမလဲ အဲ့ဒီဂရိတော်ကဘာလဲလဲယောဟန်ကမင်းတို့ကိုရေမှာပါရိဇန်ပေးတယ်ငါမင်းတို့ကိုမချမြင့်မီတန်ရှင်သောဝိညာဉ်တော်မှာပါရိဇန်ပေး Holy Spirit ပါရိဇန်အဲ့ဒီဂရိတော်ကဘာလဲတန်ရှင်သောဝိညာဉ်တော်ဤဘာလဲပါရိဇန်ဖြစ်တယ်အဲ့ဒါကိုစောင့်နေပါဆိုမှာမှားထားတယ်เนาะကဲစက်ဖက်ပါ၆ကနေပြီးတော့မှာစတတိ ဟုတ်တော့
ဟဲ့တော့သခင်ဘုရားကတရုတ်ကိုမာတာတယ်ဂျေရုရှလင်မြို့မှာစောင့်နေပါတန်ရှင်တော်ဝိညာဉ်တော်ရဲ့ဗတ္တိဇံအတွက်အဲ့ဒီတန်ရှင်တော်ဝိညာဉ်တော်ဝိညာဉ်တော်ဆင့်သက်တော်ခါဆင့်သက်တော်ခါတင်တို့သည်တကူကိုခံရ၍တကူကိုခံရ၍ဝိညာဉ်တော်ရဲ့ဗတ္တိဇံဘာအတွက်လဲဟဲ့လို့ဝိညာဉ်တော်ရဲ့ဗတ္တိဇံဘာအတွက်လဲ အဲ့ဒီတကူကဘာအသုံးပြုဖို့လဲလိုက်ဆိုပါတကူကိုခံရပြီယေရုရှလင်မြို့မှာစတော့ယေရုရှလင်မြို့မှာစတော့ယူရာပြီယူရာပြီရှမာရိပြီယေဂျီဇွန်တိုင်ဟာယေဂျီဇွန်တိုင်ဟာငါဤသက်သည်ဖြစ်ကြလိမ့်မည်ဟုမိတ္တော်မူ၏အဲ့ဒီခံရမဲ့တကူကဘာအတွက်လဲဟယ်လိုသာသနာ ဖြစ်ဖို့အာမင်အာမင်ဟာလေလုယာဘာအတွက်လဲဘာအတွက်လဲအဲ့လေတသက်ရဘာအတွက်လဲဘာလုပ်တဲ့အခါမှာတသက်ဖြစ်ဖို့လဲဟေရုရှလင်မှာစာရေးရပြီရှမာရိပြီမြေကြီးစွန်တီသွားပြီးအေးဝင်ကလေးတရားဟောမယ်နေရာမှာတသက်ဖြစ်ဖို့ဘာရမလဲတကူရမယ်အာမင်အာမင်မင်းဟိုအဒီအောင်ပြပြဝဝနီနီစိတ်စိတ်လိုက်လို့ပြဖို့မဟုတ်ဘူးနော် လိုက်လောက်ကစားဖို့မဟုတ်ဘူးဒီတကိုးကကိုယ့်ရဲ့နာမည်ကြီးဖို့မဟုတ်ဘူးကိုယ့်ခိုင်းကနာတိုးတက်လာဖို့မဟုတ်ဘူးကိုယ့်လူတွေထင်ကြီးဖို့ချီးမြှောက်ဖို့မဟုတ်ဘူးအေးဝင်လီတရားကိုဟောပြောတဲ့နေရာမှာမြေကြီးစွန်တိဂျေရုရှလင်နဲ့မြေကြီးစွန်တိအေးဝင်လီတရားဟောပြောသာသနာပြုတဲ့အခါမှာတသက်ဖြစ်လာဖို့အဲ့ဒီတကိုးကိုဘာလို့ရမလဲခံရမယ်ဝိညာဉ်တော်ဟာသင်တို့ပေါ်မှာဘာလို့တက်ခါလဲဆ
ခင်ဘုရားဘာလို့လဲမိုက်တော့မိုက်တယ်ကွာเนาะအဲ့ဒီမြင်ကွင်းလေးကိုမြင်ချင်လိုက်တာတပည့်တော်တွေကသူစကားပြောထိုင်နေတော့စောင့်နေတော့သခင်ဘုရားဘာလို့တာလဲမြင်ချင်မျက်စိထဲမှာအရှင်လက်လက်မတည့်ရနေနေဘာလို့သွားလဲတဲသွားတော့တပည့်တော်တွေကជីជីသခင်ဘုရားတဲတဲတီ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 လေးနောက်ဆုံးချက်ပြောင်းသွားတာဟုတ်လားအဲ့လိုမျိုးဖြစ်သွားလားဟုတ်လားဟမ်စားရမလို့ပါလားတက်ကြွားသွားတဲ့အချိန်မှာပဲမိုးတိမ်ကကွယ်လိုက်တယ်တမန်တော်တွေကိုကြည့်ရှုနေတဲ့ဘေးမှာရှိတဲ့တမန်တော်တွေကိုမိုးတိမ်ကမလုပ်နိုင်လေကွယ်လိုက်တယ်ကြည်နေနေဟိုတသေးလေးအမုံဆက်လေးဖြစ်ပြီးပျောက်သွားတာမဟုတ်ပါဘူးမဟုတ်ဘူးเนาะမိုးတိမ်ကဘာလုပ်လိုက်လဲကွယ်လိုက်ကွယ်ရမိုးတိမ်ပေါ်မှာသခင်ဖျားကအဖရဲ့အိမ်တော်ကိုသွားလိုက်ပြီဘာသွားလုပ်နေလဲခင်ဗျားတို့လက်ရဘက်မှာဘာလုပ်နေလဲထိုင်နေတယ်ဘာလုပ်နေလဲထိုင်နေတယ်โอเคโอเคชัวร์เปรมมาหาเราล่ะเมนูเนี่ยတွေ့มาပဲဟမ်အိမ်မှာသွားစောင့်နေရတယ်ဟုတ်တယ်ဟုတ်ပါတယ် तू ပြောတယ်ဟာခန်းနေပြင်ဖို့တယ်သွားတယ်လို့ပြောတယ်လေဟုတ်တယ်လေเนาะပြီးရင်မင်းတို့စီငါပြန်လာပြီးတော့တိမ့်တိမ့်စီအောင်မယ်တယ်ဟုတ်ပါတယ်အဲ့ဒါတော့အဲ့လိုပြောတာတော့ဟုတ်ပါဒါပေမဲ့ကျန်းစာရတော့ခမီးတော်ဟာယေဘုရောဟိတ်မင်းအရိုက်အရာနေနဲ့ခမီးတော်ရလက်ရပါမှာဘာလို့နေလဲထိုင်နေတယ်ငါတို့အတွက်လည်းဆုတောင်းပေးနေတယ်လို့ပြောတယ်เนาะဆုတောင်းပေးနေဒါပေမဲ့တတိပံကလေ तू အသေးသက်ချင်းခံမဲ့အချိန်မှာဒီဖာရိရှဲတွေဇတုကရီချမ်ပီယံဆာရီနဲ့ယူဒာပါသားဝင်တွေကိုတရှင်းသောဝိညာဉ်တော်ရဲ့ပြေဝသောတကိုးနဲ့ရေရေတောက်တဲ့မျက်နှာကောင်းကတမန်ကဲ့သို့ထင်ရှားတဲ့မျက်နှာနဲ့အကြီးကျယ်သက်သေခံပြီးတော့မှခရစ်တော်အင်္ဂလူတယောက်ပြောပြီးတော့မှကောင်းဝင်ကိုမျိုးကိုကြည့်တော့ဗာမြင်လဲဆိုရင်ကြည့်ပါတဲ့ကောင်းကင်ဖွင့်တဲ့ဒီကို၎င်းလူသားတည်းသောယေရှုခရစ်တော်လူသားသည်ခမည်းတော်ရဲ့လက်အပ်ပဲမှာ၎င်းရက်နေဒီကိုငါမြင်တယ်လို့ပြောတယ်ယေရှုဘာလုပ်နေလဲလဲကျန်းစာပြောတာယေရှုကဘာလုပ်နေလဲထိုင်နေတာအဖက်အဝါစာ1 6ဟေပြဲမှာလဲထိုင်နေတယ်နောက်မင်းရင်ချန်သူအလုံးစုံတို့ကိုတင်ချစ်တင်ရခုံအောင်သူမချထားမချင်ငါရဲ့လက်ရဘက်မှာဘာလုပ်လဲထိုင်နေလို့ဆိုတာဓမ္မဟောင်းကျမ်းကလေးရရှိတာခရစ်တော်ကထိုင်နေတာဒါပေမဲ့တတိပံမြင်တော့ဘာလုပ်နေလဲယက်နေဘာလို့ယက်နေသခင်ယေရှုကတတိပံဘာလုပ်လဲကွန်ပျူတာနဲ့မလဲကွန်ပျူတာဟေးဟုတ်တယ်နော်ကွန်ပျူရင်ဘာလုပ်ကြလဲမတည့်ရကြနိုင်ငံတော်သင်းဆိုမှတ်တယ်ရနော်
ဘာမှမမာတော့ရုပ်ရှင်မှာအလံထောင်းအောင်တော့မရဘူးအေးဆေးပဲလိုင်းနေတာဟုတ်လားအချုပ်ပြောတာပါဟုတ်တယ်ခုံပြူတာနော်အော်တတိပန်တီဟူသောရေရတောက်တကယ်တော့စတီဗင်ကတတိပန်ကတမန်တော်မဟုတ်ဘူးနော်တင်းထောက်လူကြီးသူကဒီကန်တင်းထောက်လူကြီးခုနှစ်ယောက်ရွေးတာအဲ့မှာဖိလိပုတယောက်ပါတယ်တတိပန်တယောက်ပါတယ် နောက်တော့ဒီလူတွေကအေးဝင်နေတဲ့မားတွေဖြစ်လာတယ်ဆရာမဟုတ်ဘူးတော့သူကဆရာခေါ်ခန္ဓာမဟုတ်ဘူးဒါပေမဲ့တကယ်ရှိရတော့ဘုရားသခင်ရဲ့အသုံးပြုခြင်းကိုခံရတဲ့သူတွေဖြစ်လာတယ်ဘုရားအတွက်လှုပ်လှုပ်တယ်လို့ကျွန်တော်ပြောဦးနော်ဘုရားသခင်အသုံးပြုခြင်းကိုခံရတယ်စတီဗင်တတိပန်တင်းထောက်ပဲသူကဒါပေမဲ့သူအကြီးကျယ်အေးဝင်နေတရားဟောတာဟောတဲ့အခါမှာလူတွေကအမျက်ထွက်စိတ်ဆိုးပြီးတော့သူ့ကိ
တာလေအရှင်လက်ခဲနေပေါ့တော့နေရင်ထင်ထင်မနောက်စီထင်ထင်မမျက်လုံးလာထင်ထင်မနှာခေါင်းကျိုးရင်ကျိုးမယ်မေးစီပြုတ်ရင်ပြုတ်မယ်အာနံပါလဲထီကျွန်တော်လဲထီအရှင်လက်လက်နော်အဲ့ဒါခဲနေပေါ့ခံရပြီးတော့မှဘာလို့လဲအဖေသက်ချင်းခံတယ်ဆိုတာဟာဒီနီးရတော့ကွာနော်တိုင်းဆိုတစ်ချက်တည်းနဲ့ပြီးသွားရင်တော့ရတယ်ကွာအခုလက်လာပြည့်နော်တစ်ချက်ပဲတက်တယ်ပဲနှလုံးအေးဆေးအဲ့ဒါဆိုရင်တော့ရဒါကြီးကခဲနေပေါ့ပြီးတော့မှဆိုတော့အဲ့ဒါတောင်းမှဒူးထောင်နေရင်ねကိုတော့သူတို့ရဲ့အဖြစ်ကိုမှတ်တော့မမှုပါနဲ့သူတို့ဘာလို့နေမှမသိပါဘူးတဲ့ဆူတောင်းပေးသွားနိုင်သေးတယ်ဟာတကယ်ကျွတ်စင်မယ်နော်ပုံစံအရလားအဲ့ဒီအစွမ်းနေအဲ့ဒီခွန်အားတွေအဲ့ဒီခံနိုင်ရည်တွေအဲ့ဒီဆူတောင်းချက်တွေဟာတန်ရှင်းသောဝိညာဉ်တော်ကိုခံရတဲ့အခါမှာဒီသက်သေခံချက်အတွေ့တကူးကိုရတာဖြစ်တယ်ဟာလေလုယာလူစားတိနဲ့သွားခံချင်းတော့ထွက်ပြေးသွားမှာပြန်တော့ချမ်းချမ်းချအောင်ပါလားအေးငါတယောက်ဆိုတော့မင်းတို့နှစ်ယောက်တော့ခေါ်သွားမှာကွာဆိုပြီးတော့ဟုတ်လားဒါပေမဲ့ဒီရမဟုတ်ဘူးဒါရှင်တော်ဝိညာဉ်တော်ခံရတဲ့ခါမှာအဲ့ဒီဝိညာဉ်ရဲ့တကူးကသူ့အတွင်းထဲမှာပြည့်တဲ့ခါမှာဒီလူတွေတွေ့တော်မှာဆူတောင်းပေးသွားနိုင်တယ်အဲ့ဒီရွှေလင်းုံတကောင်ရဲ့အိမ်ပြန်လာတဲ့ခီးကိုသခင်ဖျားကထိုင်တော်မနေနိုင်ဘူးမတရပြီတော့မလုပ်လဲကြိုးဆိုးဟာလေလုယာဟာလေလုယာအဲ့ဒါကျွန်တော်ဆွဆွပြောတာဒီလောက်ထိအောင်နဲ့နေပြီဒီလောက်ထိအဖိုးကပေးခဲ့တဲ့ယုံကြည်ခြင်းကကျွန်တော်တို့အတွင်းထဲမှာ seriously ဖြစ်ဖို့လိုတယ်နော်တကယ်လေးလေးနက်နက်မလုပ်ဖို့လိုလဲခံယူဖို့လိုလားမလိုဘူးလားတကယ် seriously နော်ဒီထဲမှာလေးနက်ခံယူဖို့လိုတာနောက်ကြောင့်ဆွဆွကျွန်တော်ပြောတာ praise and worship လုပ်နေဟိုမှာလဲလိုက်ဒီမှာသွားလိုက်ဟိုဟာတရားဆိုမသိမှုလေဒါဟုတ်နော်မလုပ်နဲ့လို့တော့မပြောပါဘူးမလုပ်ရဘူးလို့တော့ကျွန်တော်ပြောပါအဲ့ဒါပြညာမလုပ်ရဘူးဆိုတာမသိမှုပေါ့အာမင်တကယ်ဖျားကိုနင်းနေခြင်းနဲ့မှကျွန်တော်တို့ဗာလဲကိုယ်ခွင့်ခြင်းဖြစ်ဖို့အတွက်လိုအပ်ပါတယ်နော်โอเคအဲ့တော့ပဲရောက်သွားပြီလေစက်ဖတ်မယ်စက်တက်ပြီးသွားပြီလားစက်ဖတ်မယ်စနစ်ကြောင်းအကြောင်းအရာလေးတစ်ခုပြောခြင်းလို့ဘယ်ဒီဖတ်မလဲဆိုရင်15ဒီဖတ်မယ်ထောခါရောက်ရှိလဲရပြီဘယ်နှယောက်ရှိလဲအဲ့မှာစူးစားပြီးတော့ဆူတောင်းနေတာစောက်နေတာဘယ်နှယောက်ရှိလဲကျွန်တော်တခုဆွေးနွေးမယ်ယေရှုခရစ်ကကားတိုင်းမှာအသေးခံတဲ့တခြားလေးဆွေးနွေးပါနားထောင်ပါယေရှုကကားတိုင်းမှာအသေးခံတဲ့သင်္ချိုင်းထဲမှာ၂ရက်မြုပ်နှံခြင်းကိုခံတဲ့၃ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တယ်ထမြောက်တော်မူသောကိုယ်ခန္ဓာနဲ့မြေကြီးပေါ်မှာရပ်ပေါင်းဘယ်လောက်နေလဲသိလား40နေတယ်ဘယ်နှစက်နေလဲသူရဲ့တပည့်တော်ဝကတွေကို၅ချိန်တည်းမနဲ့ကိုထင်ရှားပြတယ်လူ900တပြိုင်နဲ့ထင်းပြင်ရတယ်တမန်တော်တွေအားလုံးမြင်ရတယ်ယုံကြည်သူညီကိုတွေတချို့မြင်ရတယ်ရပောင်း40အတော်အတွင်းမှာသခင်ယေရှုသေခြင်းမြင့်ဆုံးမှန်ကိုအောင်မြင်ပြီးသေခြင်းကထမြောက်တယ်ဆိုတာကိုအ ਨੇ စုံလူ
超亚明给的，不老明给的，哎，讲啥多呀？一个，个人都好了啥？就这个奶奶不代表教养的不标准了吧？三啊，根据雷亚那边的嘛，看那题啊，根据三啊，个人都我来说不能往上，根据三啊，看看雷亚那看那题。给怕说了，白猪标了，喏，白猪也那么，是爸爸。给怕白猪人生命的，比人这边老的阿龙命的，比人你个六阿样不干这便宜呢？你呀嘞，比人把嘞，小狗，你呀嘞，比人这么多帮助啊，你呀嘞，是咯，六巧呀，哪座六巧呀？把皮开嘞，明天他们明天有啦 ，Hello， 明天他们明天有啦，所以你留的呀，也许我用几条都得啦，没用几条都得啦，用几条都得，不都得嘞？用几条都得，留不牢嘞，巧呀，阿哥，他看别呀表嘞，没到吉鲁斯勒庙里面吃多呢哦。看你罗也给力哦，俺呢，俺的给力罗噶，闻见了嘛，闻到过不离身，白眉少女吧，说不着，漂亮，马古没哎，俺的阿婆拆开嘛，都罗就是哈比石头比少女那么少女有啦，他妈他妈的十八对呀，十八特别罗十八，那么一大嘞，比罗差多没嘛的呢，马哥马里罗呢，丢丢瓜，就是比罗石头比罗少女的，六百幺的嘞 ，Hello， 不幺的嘞，他看手他们要讲我，明个了不幺嘞 ，Hello， 七八不幺嘞。超呀！阿哥，他看别个，格里罗个少年啦，美罗个文看美少年啦，不老嘞？不老呀，还弄嘞超呀耶！咱的本身，那谁呀还弄？超呀是，那应该弄啊超水哩个，那谁呀还弄是咯？对呀呢，那谁？六超呀用几个吧嘞？不老用几个嘞？超呀，明个啦，明个有啦。他们这个呢，没拿过文看啊，不老会嘞，不老也该弄嘞。看色色嘛，偏的看，对，这个被什么人呢？压低的，就那组呗，就那组呗。他们这边那个偏叫龙眼呀，老在那里没？这个人都要问你呀，过来提个实际来，这下让别人难对付。这个人什么呢？用几钱呢？什么呢？破看呢？什么呢？在站呢？进来多少人了？这下别不让着了，开开吧，里面。就说开门去表你了么不？这个也开门表你了。考场不多度，面试多嘞，越高多度，难嘞，难嘞。一帮人在上小人了，等伢老老伢老毛说倒霉嘞，一帮人在上小妹妹，等伢老伢老毛说倒霉嘛，越大了，生的呀。是那样，哎，这个我第二个把皮子来嘞，泡边子来喏，边养啥不来的？够得看哦，哪里来皮皮的？那像这卡拉卡酱来，够把这包呢烂烂来出来嘞，那那一季的喏，露地的啦，哎，烂烂的烂，养啥的烂皮呢？那别的哪来的？够得嘞，热起来过，也许烂烂的把露的烂嘞，养啥的烂没？六朝呀，用几千年年给吧的。他们这个人爱生意，龙楼是当地的不老的，第二呢，那是的。用几把的说朝呀的嘛，等八把的，阿没？用几把的，明把的说朝呀的嘛，等八把的。这个新版金皮的，第二那是的嘛，八的都皮把子，阿没？他们那古老街一百里马路不会嘛说话的，看到东南的路边多，那穷的边我们那么地好嘛？人家老钱了，把有的出来了，没得有了。他们到现在为什么在那屋上多巴西？你也生，那你那也在打的嘛？
ဖျားသခင်မဆာကျင်တဲ့ကျွန်တော်ကျွန်တော်ဒီလိုရှိတယ်ကွာအဲ့ဒါလေးအခုတော့ခံစားတတ်လာတယ်သလားတမန်တော်ရှင်ယောဟန်လေငါသားသမီးတွေဟာတဲ့တမန်တော်အလင်းလင်းနဲ့မှကျင်လည်နေတယ်ဆိုတာကိုကြားရတဲ့ဝမ်းမြောက်ခြင်းတဲ့ဝမ်းမြောက်တာတဲ့အခြားသောဝမ်းမြောက်ခြင်းငါမရှိဘူးလို့သူနှခါတော်ပြောတယ်နော်သူရဲ့ဩဝါဒစာမှာလေဟုတ်တယ်ကျွန်တော်လေးအဲ့ဒါအခုကိုချင်းစာနာတက်လာတယ်ကျွန်တော်ကျန်းစာသင်ပေးလိုက်တယ်နှုတ်ကတော့ဝေငှပေးလိုက်တယ်သတင်းတွေပြန်လာဆွန့်နေသလားဟာဘေးဥပ္ပယသတင်းကြရင်ဝိညာဉ်ထဲမှာမပြောကွာနော်ဟိုကျန်းစာသင်ပေးလိုက်တာပဲသူတို့နှုတ်ကတော့ကောင်းကောင်းဝေမျှလိုက်တာပဲဘလို့ဖြစ်လို့လဲလို့အဲ့လိုမျိုးကြရင်မပြောဘူးစိတ်ဝိညာဉ်ထဲမှာဟာဟိုလူကတော့တကယ်ဟိုအလေးအခုနော်တကယ်ဟုတ်တယ်နော်တကယ်နှုတ်ကတော့လည်းသွားနေတယ်ဒီကလေးဘုန်းတင်ရှားတယ်ဆိုတာမျိုးကြရင်ဝမ်းမြောက်တယ်ရွှေငွေထောင်သောင်းရပြီတကယ်တော့ဝမ်းမြောက်တယ်အထဲထဲမှာအော်သူငါနှုတ်ဝေငှပေးလိုက်တယ်နော်ဝေမျှပေးလိုက်တယ်တင်ချပေးလိုက်တယ်နှုတ်ကပတ်တော်ထဲမှာအသက်ရပြီသူသွားနေတာပဲဆိုဝမ်းသာတယ်ဟဲ့လားတပြားမှတော့မရပါဘူးတပြားမှတော့မရပါဘူးဒါပေမဲ့အဲ့ဒီပီတိကဘာဖြစ်လဲဝမ်းမြောက်ခြင်းကိုဖြစ်စေတယ်အာမင်နေ့စဉ်အသက်တာမှာနှုတ်ကပတ်တော်ဝင်ခံခြင်းနဲ့တွားပါညီကိုโอเคအထူးဆောင်နေတယ်